မင်္ဂလာပါရှင်ရွှေဟုတ်စတိတ်နဲ့ Net Fiber မှာကစ္စတမာများအနေဖြင့်မိမိတို့၏စီပံတဲ့အားပုံမလုံးထုံမှုရှိစေရန် Two Factor Authentication ထားရှိနိုင်ပါတယ်။လူကြီးမင်းတို့၏ email တွေတွင်ပို့ထားသောလင်မတစ်ဆင့်စီပံနယ်လောင်း၏ page ကိုသွားပါ။စီပံနယ်လောင်း၏ပေါ်လာလင်လူကြီးမင်းတို့၏ email တွေတွင်ပို့ထားသော username နှင့် password ကိုရိုက်ထည့်ပြီး login ကိုနှိပ်ပါ။ရသားလေ security တက်အောင်မှာ two factor authentication ကိုနှိပ်ပါ two factor authentication တဲ့ကိုရသားလေ set at two factor authentication ကိုနှိပ်ပါလူကြီးမင်းတို့ဤ mobile phone တဲ့တွင် play store ကိုဖွင့်ပြီး google authenticator software ကို download ဆဲပါinstall ပြုလုပ်ပါ ထို့နောက် begin ကိုနှိပ်ပါ scan app ကုတ်စရာကိုနှိပ်ပြီး along ကိုထပ်နှိပ်ပါTwo factor authentication ထဲမှာဘာကုတ်ကိုဖုန်းထဲမှာ Google Authenticator ဘာကုတ်စကန်နာဖြင့်စကန်ဖတ်ပါဖုန်းထဲမှာ Google Authenticator ထဲတွင်ပေါ်လာသောနံပါတ်6လုံးကို Security Code တွင်ထည့်ပေးပြီး Configure Two Factor Authentication ကိုနှိပ်ပါစီပံတွေကို Security ပုံမြင့်တင်ခြင်း Two Factor Authentication ပြုလုပ်ခြင်းအောင်မြင်စွာပြီးဆုံးသွားပါပြီဘရာဇာတက်တစ်ခုဖွင့်ပြီး cpanel.yourdomain.com ကိုရိုက်ထည့်ပြီးဝင်လိုက်ပါ cpanel လောက်အင်ပေါ်လာရင်လူကြီးမင်းတို့ဤ email တွေတွင်ပို့ထားသော username နဲ့ password ကိုရိုက်ထည့်ပြီး login ကိုနှိပ်ပါ security code download လင်ဖုန်းထဲမှာ google authenticator ထဲတွင်ပေါ်လာသောနံပါတ်6လုံးကိုထည့်ပေးပြီး continue ကိုနှိပ်ပါစီပံတွေကို two factor authentication ဖြင့်ဝင်ရောက်ခြင်းအောင်မြင်စွာပြီးဆုံးသွားပါပြီ။